အတွက်ပဲလားအချစ်အတွက်ကမကောင်းတဲ့သူပါမင်းတို့ကစိတ်ဝင်စားအောင်ငါဘာမှမလုပ်ခဲ့ဘူးမင်းနဲ့ဇလန်းလေးဖြစ်အောင်ငါဘာမှမရှောက်ခဲ့ဘူးငါစိတ်ပြောင်းရကုန်ငါနေခဲ့ကကိုပဲမင်းကလည်း